အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာ Telegram ရဲ့ mini app ပေါ်မှာတိဆောက်ထားတဲ့ W2N Tableau Gallery တစ်ခုဖြစ်တဲ့ Seat အကြောင်းကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ Seat ရဲ့ mini app ကိုဝယ်လိုက်တဲ့အခါမှာ loading screen မှာ listing November ဆိုပြီးတော့တွေ့မိနေရတာဖြစ်တာကြောင့်လာမယ့် November လမှာအဲ့ဒီ Seat က listing လုံးတော့မယ်လို့ယူဆလို့ရပါတယ်ဆိုတော့သူ့ရဲ့ app ထဲကိုဝင်ကြည့်ပြီးတော့တစ်ချက်လောက်လေ့လာကြည့်အောင်ပါကျွန်တော် back နဲ့အစီကိုပြန်ထွက်လိုက်ပါမယ်ဒါတော့ W ပေါ့နော်ဒီနေရာကနေကျွန်တော်ဒါကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့သူ့ရဲ့ C app တွေကိုဝင်သွားမှာဖြစ်ပါတယ်သူ့ရဲ့ loading မှာ listing November ဆိုပြီးတော့တွေ့မြင်နေရမှာဖြစ်ပါတယ်တစ်ပေပုံလေးနဲ့ပါအဲ့တော့ loading link ကခဏလေးကြာပါမယ်ဒီကဒီထက်ကိုရောက်သွားတဲ့အခါမှာဆိုလို့ရှိရင်ဒီမှာတစ်ပေလေးရှိတယ်ပေါ့နော်အဲ့ဒီတစ်ပေကိုတောက်ဆိုပြီးတော့နှိပ်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီ C ရဲ့ point တွေကိုရရှိပါတယ်ပေါ့နော်ဒါပေမဲ့အခုကကျွန်တော်ယူထားပြီးသားဖြစ်တာကြောင့်ဟိုလှုပ်လို့တော့မရသေးဘူးပေါ့နော်အပီဝိုင်းရဲ့ဒီအမရှိနေနေတဲ့ဒီကောင်ကပေါ့နော်၈နာရီထိုးတဲ့အခါကျရင်တခါကတက်နေဆိုပြီးတော့နေချလိုက်တယ်ဆိုလို့ရှိရင်တော့ရပါတယ်ပေါ့နော်အခုကဒီနေရာမှာ click early ဆိုပြီးကျွန်တော်လာပြောနေပါတယ်ဒီ project ကြီးကိုကျွန်တော်လောက်တာကလောခဲ့တဲ့၃လခက်ကပေါ့နော်အဲဒါပေမဲ့ကျွန်တော်မသေးချလို့ဘူးသူ့မှာမပြောတာပါအခုကနည်းနည်းလေးလောက်လာတာဖြစ်တာကြောင့်အဲလလည်းကြံ့သေးတယ်လေနော်အဲတော့ November လာမှာဖြစ်တာဆိုတော့အခုက September ဆိုတော့ September September October November ဆိုတော့ကြားမှာဟိုနလခွဲကြီးများတော့ကြံရှိနေတယ်လို့ပြောလို့ရတယ်သူက November ဆိုပေမဲ့ November ရဲ့ဟိုလအစမှာဖြစ်တယ်လို့ပေါ့နော်လအလယ်မှာလည်းဖြစ်နိုင်တယ်လရဲ့နောက်ဆုံးမှာလည်းဖြစ်နိုင်တယ်ဆိုတော့ November တစ်လလုံးမှာဖြစ်နေတာဖြစ်တာကြောင့်သေချာတာကကျွန်တော်လုပ်တယ်ဆိုလို့ရှိရင်တော့နောက်မကြသေးဘူးလို့မှတ်ယူလို့ရပါတယ်ပေါ့ဗျာနော် Okay ဆိုတော့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဒီဘာမှမသွားခင်ဗျာဒီရဲ့ secret ကိုကြည့်လိုက်တဲ့အခါမှာဒီတက်ပစ်ပုံလေးရှိတယ်ဒါကတော့စိတ်တူလားကြောက်တူလားဘာတူလဲတော့မသိပါဘူးပေါ့နော်တော့ပဲအဲ့တော့ဒီနေရာမှာဒါလေးပေါ့ကြောက်စိတ်ဒုတ်ထင်းတယ်အဲဟုတ်တယ်နော်ဒီနေရာမှာ next in ဆိုပြီးတော့ဒီပိုးကောင်ပုံလေးနဲ့ဗျာဒီပိုးကောင်ပုံလေးဆိုတဲ့နေရာမှာပိုးကောင်လေးတစ်ကောင်ရှိတယ်ဒီကောက်ကိုနှိပ်ပြီးတော့ကျွန်တော်စုထားလို့ရတယ်ဗျာအဲ့ဘလို့စုရမလဲဆိုလို့ရှိရင်အေးအနီးဒီမှာ market place ဆိုလားမသိအဲ့ဟုတ်တယ်အဲ့ဒီ market place မှာကိုနှိပ်လိုက်တဲ့ဟာလဲဒီတဲကိုလဲပြီးတော့ဝင်လာတယ်ပေါ့နော်ဆိုတော့ဒီတဲမှာဝယ်လို့လဲရတယ်လို့ပဲပေါ့နော်အဲ့တော့ရောင်းမယ်ဆိုလို့ရှိရင်လည်းပဲရောင်းလို့ရပါတယ်ကျွန်တော်ပိုင်ဆိုင်တာကဒီနေရာမှာရှိပါတယ်ဒီမှာ app ဥတွေလည်းပဲရှိပါတယ်ပေါ့နော်ဥတွေကတော့ဥပေါ့ဗျာနော်ပိုးကောင်ဥလာပါဥလာညာဥလာမသိဘူးအဲ့တော့ဒါလေးတွေရှိတယ်အဲ့တော့ဒီနေရာမှာ sell ဆိုပြီးတော့လည်းပဲရှိပါတယ်အဲ့တော့ sell ကိုနေလိုက်တဲ့အခါကျရင်ဒါဒီကျွန်တော်ပိုင်ဆိုင်တာပါဆိုတော့တအားချမ်းသာတာဆိုတော့ market place တဲကိုပဲပြဝဲသွားပြန်နော်ပြပေးပါမယ်အဲ့တော့ sell တဲကိုဝဲသွားမယ်ဆိုတော့ဒီနေရာမှာဆိုလို့ရှိရင်ဒီကောင်တွေကကျွန်တော်ပိုင်ဆိုင်တာပေါ့နော်ဘာတွေလဲတော့မသိအဲ့တော့ဒါလေးတွေပိုင်ဆိုင်ပါတယ်ဒါလေးတွေကိုနေပြီးတော့ကိုပါတော့ကိုရောင်းမယ်ဆိုလို့ရှိရင်ရောင်းပါတော့အဲ့တော့တက်တယ်လို့လုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော်တော့ဥထားပါမယ်အဲ့လေဆိုတော့ပိုးကောင်လေးတွေအဲနော်အဲ့တော့အပြေကပိုးကောင်ကကြောက်ပေမဲ့ဒီထက်ကကောင်ကတော့စားရမှာဆိုလို့လေနော်ဆယ်တော့ပြီမှာပါဗျာဆိုတော့အဲဒါကကျွန်တော် market place ကိုနှိပ်လိုက်တာပေါ့နော်အဲ့တော့အချိန်တန်တစ်ခုကြာရင်ဒီတက်ပလေးကိုတောက်ဆိုပြီးတော့၃ချက်၄ချက်လောက်နှိပ်လိုက်ဒါဆိုလို့ရှိရင် C point တွေရမယ်ဗျာ APY ဒီအမှာ EARAR ဆိုပြီးတော့ရှိတဲ့ဒီနေရာမှာဝင်သွားတဲ့အခါကျရင် Locket Bonus ဆိုတဲ့နေရာမှာပေါ့နော်အဲ့ဒါလေးကို Start ဆိုပြီးတော့နေလိုက်ဒါဆိုလို့ရှိရင် Locket Bonus ကိုကျွန်တော်ရမယ်ဒီနေရာမှာ D ကပေါ့နော်ဘယ်လောက်ထိရှိနေပြီလဲပေါ့အခု D 30နှစ်ဖြစ်တာကြောင့်ကျွန်တော်ဒီနေရာမှာ D 30နှစ်ဆိုပြီးတော့ရွေးပေးလိုက်ပါမယ်ဝင်နာတော့ကြာပြကျွန်တော်ဝင်မနှိပ်တာဒီထဲဟာလေး PY ဒီနေရာမှာ1တို့ဘာလို့ညာတို့အများကြီးရရှိပါဗျာနော် Okay ဒါလေးတွေဖြစ်ပါတယ်အနေနဲ့လေးစိတ်ကိုပြန်ဆုတ်လိုက်ပါမယ်ဒီကောင်ကျွန်တော်အထင်ပေါ့နော်ဟမ်စတာတွေလုတ်တယ်ပြီးတော့ရင် bloom တွေလုတ်တယ်အဲ့တော့အဲ့လိုမျိုးလုတ်တော့ဒီကောင်လည်းနောက်ကျကြံကဲမှဆိုလို့လုတ်လိုက်တာပဲထင်တာပဲပေါ့ဗျာနော်အပြီးတော့ရင်ကျွန်တော်ဒီ YouTube ရဲ့ subscribe ပေါ့နော်ဟိုဒါလေးကိုနှိမ့်လိုက်တယ်ဆိုလို့ကျွန်တော် YouTube ပွတ်သွားမယ် YouTube ပွတ်သွားပြီးတော့YouTube မှာဘယ်လိုပြောမလဲ subscribe ဘာညာလုတ်ပေးလိုက်ပေါ့ဗျာနော် Okay ခဏလေးစောင့်ပါ Yeah Okay လုတ်ပြီမယ်သိချာ Okay လုတ်လိုက်ပြီပါဗျာပြီးွားရင်ကျွန်တော်ဒီဘက်ကိုပြန်လာပါမယ်။ရာဒီဘက်ကိုပြန်လာပြီးတော့ဟာမရှင်ဘာမရှင်ကဘာဖြစ်သွားလဲ။နောက်နေတော့အေးချစ်ပဲနေလိုက်ပါ။အဲ့ဒီဘက်ကိုရောက်လာပြီ။အဲ့တော့ရှေ့ကိုပြန်ပြီးတော့ပြန်သွားလိုက်ပါမယ်။မရှင် complete ရယ်။ Okay မရှင်ကလို့ဖြစ်သွားပြီ။ပြီးွားရင်ကိုကတငငချင်းခေါ်မယ်ဆိုလို့ရှင်လည်းခေါ်ပါတော့။အဲပြီးွားရင် तू ကသူ့ရဲ့ partnership ဗျာဒီမှာတော့ neighborhood ပေါ့နော်။ရက်ကွက်လို့ရေးထားတာဗျာ။တကယ်တော့ तू က partnership CA.io နဲ့လည်းလုတ်ထားတယ်ဒါကြောင့်မို့ CA.io ကိုလည်းကျွန်တော်ပြခဲ့ပြီးသားပဲပေါ့နော်အဲ့တော့လုတ်ထားကြပါအဲဆိုတော့ဒီအမှာဆိုလို့ရှိရင် Telegram ကို Telegram channel ကို subscribe လုပ်ပါ YouTube ကို subscribe လုပ်ပါ X ကို subscribe လုပ်ပါ MeFi ကို subscribe လုပ်ပါ MeFi ကတော့တိတ်မကြသေးတဲ့ခင်ကမှပေါ်လာတာဗျအခုမှချင်းချင်းကောက်ထည့်လိုက်တာတော့မဟုတ်ဘူးတိတ်မကြသေးတဲ့ခင်ကပေါ်လာတာ
။ MPY ဒီနေရာမှာ boost ဆိုပြီးတော့ရှိသေးတယ်။အဲ့ဒီ boost ကိုသုံးပါလို့တော့ကျွန်တော်အကြံပြုချင်တယ်ဗျာ။အဲ့ဒီ boost မှာအရင်တော့ boost ကဗျာဈေးတအားနည်းတာ။အခုကဒီမှာဈေးကတော်တော်ကြီးသွားပြီဒီမှာ16တို့16တို့တွေတော့ဖြစ်ကုန်ပြီ။သူကဒီ seat ပေါ့နော်။ဘယ်လောက်ထိဝင်တာလဲဒီဒီကောင်ကဗျာဥပမာပြောပြမယ်။သူက store rate လို့ခေါ်နေဗျာ။အဲ့တော့ store ခုနကအစအနေပြီးတော့စပြန်ပြမယ်။အဲ့တော့ boost တဲ့ကိုဝင်သွားလိုက်ဒီတဲမှာ storage ဆိုပြီးတော့ခေါ်တယ်အဲ့ဒီ storage ကဘာကိုပြောတာလဲဆိုလို့ရှိရင်ဒီမှာလာပြီးတော့ store လုပ်ထားတာကိုပြောတာပုံမှန်အဖြစ်ဒီမှာ store လုပ်တာဗျာ 0. ဟို PC လေးလာပဲ store လုပ်လို့ရတယ်ဒါပေမဲ့လို့ကျွန်တော်တို့ဒီ boost တဲကိုဝင်ပြီးတော့ဗောနော်ဒီကောင်ကို store သွားလုပ်တဲ့အခါမှာပုံမှန်တဲ့ store လုပ်လို့ရပါတယ်အဲ့တော့မလုပ်လဲရတယ်ကိစ္စတော့မရှိဘူးအဲဘာဖြစ်သွားမှာလဲဆိုတော့ဒီကိုကဗောနော်မေ့ပြီးတော့သွားတဲ့အခါမှာဆိုလို့ရှိရင်အတုံးဝင်တယ်ဗျာဒီကောင်ကအတုံးဝင်တယ်ပုံမှန်ထက်ဗျာဒီကောင်ကဒီ7နာရီလောက်နေမှတခါပြန်ကလိန်းလို့ရတယ်။ပုံမှန်အဖြစ်6နာရီ9နာရီလောက်ဆိုလို့ရှိရင်ဒီကရက်သွားပြီမတက်တော့ဘူးကျွန်တော်တို့ရဲ့ point ကဒါပေမဲ့ကိုကမေ့နေတာမျိုးပဲဖြစ်ဖြစ်မဝင်မိတာမျိုးပဲဖြစ်ဖြစ်ပေါ့နော်။7နာရီကြာမှအဲကျွန်တော်ပြန်ဝင်နေဆိုလို့ရှိရင်နော် C point တွေကပုံမှန်ဒီ hamster မှာဆိုလို့ရှိရင်ဗျာ3နာရီထိုးပြီးွားရေး point တွေမတက်တော့ဘူးမလား။ဒီမှာက7နာရီထိုးထိအဲသူက point တွေကတက်နေတော့နော်။အဲ့တော့7နာရီဇက်ကြာမှသူက point တွေကတက်နေတော့အခုလက်ရှိလောလောဆယ်ကျွန်တော်ကတော့16ယူမှတော့ဖြစ်သွားကျွန်တော်တဲလို့မနိုင်တော့ဘူးပေါ့နော်များတယ်အဲ့တော့ပမာဏဒါပေမဲ့ကျွန်တော်ချစ်ချိန်လိုက်ပါဦးမယ်ဟုတ်စေပီလဲစေပီတလို့တင်ပါမယ်ပေါ့နော်ပြီးွားရင်ဒီနေရာမှာတော့တစ်ပေပေါ့ဗျာအဲ့တော့တစ်ပေမှာကလည်းပဲခုနကျွန်တော်ပြောတယ်ဟိုဒီကောက်လေးတုံဆိုတော့တောင်းနေလို့ရရပြောတယ်မလားအဲ့ဒီမှာလည်းပဲအဲ့လိုပဲအဲ့ဒီတစ်ပေမှာသူ seat ကိုစုတာပါညာပါဒီမှာတော့တိတိလေးပါပဲပေါ့နော်အများကြီးတော့မဟုတ်ပါဘူးအဲ့ကိုပါသားကိုနေချင်နေကျွန်တော်လိုမျိုး30တို့16တို့ပေးရမှာမဟုတ်ဘူးเนาะကိုပါတက်ကိုကြည့်ကြည့်ပါကျွန်တော်မှ level ကဒီလောက်တွေဖြစ်နေတော့အဲကျွန်တော်နဲ့မတူလို့လေเนาะကျွန်တော်ကလော်ခဲတဲ့ဟို3လခက်ကဆော့ထားတာဆိုတော့မတူတော့မတူတော့ကျွန်တော်ကဒီကောင်ကတိတ်တယ်မထူးဘူးဗျာဘလူးမတ်တော့ဘလူးမတ်ပဲတယ်မဲ့ကျွန်တော်လည်းမယုံဘူးပေါ့เนาะကျွန်တော်မသေးချတဲ့ဟာကိုလည်းပဲလူတိုင်းတော့မပြချင်ပါဘာကြောင့်လဲဆိုတော့စိတ်ပေပန်လူပေပန်ဟိုမိခဲတော့ကလိုမျိုးတော့ကဘောင်းမြောင်းစားနေအဲ့လိုဖြစ်နေမှာဆိုလိုပါ Happy Wine ဒီအောက်က water ပေါ့เนาะအဲ့တော့ waterကြတော့ဒါလည်း boost ပါပဲเนาะ boost ပြန်ပြီးတော့ပြန်တင်တဲ့ဟာလေတက်ပစ်ကိုရေလောင်းလိုက်တာဗျာအဓိကတော့ဘာမဟုတ်ဒီမှာကလည်း complete west mission to angrade okay ဒီကောင်က free လို့ထင်တာပဲကျွန်တော် open mission လို့လုပ်လိုက်မယ်ဒီနေရာမှာ refer a friend တဲ့အဲ့တော့တငယ်ချင်းကိုညှော်ပေးရမယ်ပြီးွားရင်တငယ်ချင်းက20ရမယ်တငယ်ချင်းက30ရမယ်တငယ်ချင်းက3ယောက်ရမယ်ဟာအမေပြားလာ ਈ လားမပြီးသေးဘူးဒီရမှာလည်းရှိသေးတယ်အဲ့တော့ please ပေါ့နော်အဲ့တော့ chair တွေလောက်ရမယ်တို့ retreat လောက်ရမယ်တငယ်ချင်း3ယောက်စားရမယ်တငယ်ချင်း10ယောက်စားရမယ်တငယ်ချင်းအယောက်20စားရမယ် refer လောက်ရမယ်အာ okay ဆိုတော့ရှိရင်တော့ဒီ friends tab မှာရှိတယ်ပေါ့နော်ဒီ friends tab မှာရှိတယ်ကိုယ့်ဘာသာကို copy လေးကူးရလိုက်ဗျာ friend tab မှာဗျာကျွန်တော်မပြတော့ဘူးနော်အဲကျွန်တော်မှတော့မပြတော့ပါဘူးဆိုတော့ကျွန်တော်ဒီ friends ကိုနှိပ်လိုက်ဗျာ friends ကိုနှိပ်လိုက်တဲ့အခါမှာ advice နဲ့ copy ဆိုပြီးတော့သူကဒီထက်နေတဲ့ပုံစံလေးရှိတယ်ပေါ့နော်ဒီ6000ကျွန်းလောက်ထက်နေတာလေးရှိတယ်ဒီကောင်မိမိရဲ့တင်ငင်ကြီးကိုပို့လိုက်တယ်ဆိုလို့ရှိရင်တော့ရရှိသွားပြီဖြစ်ပါတယ် okay ဆိုတော့ကျွန်တော်တို့ပြောနေတာကြာတာဖြစ်တာကြောင့်ကျွန်တော်တို့ export တစ်ချက်သွားကြည့်ကြည့်အောင်ဘာထူးမလဲပေါ့နော်ဟိုဒါလေးကိုနေလိုက်မယ်ကျွန်တော်ဒီမှာအမန်ကျစ်လေးဖြစ်နေတယ်နေဒါကျွန်တော်လောက်ထားပြီးသားဖြစ်တဲ့အတွက်ကြောင့်လေးနော်အဲ့တော့ဒီကောင်ကိုနေလိုက်ပြီး open ဆိုတာလေးကိုနေလိုက်ပါအဲဒါဆိုလို့ရှိရင်သူ x ကပွက်သွားပါမယ်ပေါ့နော်အဲ့တော့ x မှာသွားကြည့်တဲ့အခါကျရင် seat အဲဒီမှာ seat ဆိုပြီးတော့တွေ့ရပြီ okay follow လောက်มาလားတဲ့ okay follow လောက်ပေးလိုက်ပါမယ်ကျေးဇူးတင်ပါတယ်နော်အဲ့တော့သူက seat လို့မဟုတ်ဘူးเนาะ seat coordinator ဆိုပြီးတော့ခေါ်มาတယ်အဲကျွန်တော် edit လေးတွေဘာညာတည်လဲเนาะအကောက်လို့ပြပြလို့ရအောင်ကျွန်တော် notify လေးလောက်ထားလိုက်မယ်ရပြီးသွားရင်တဲ့အောက်ကိုနည်းနည်းဆင်းလိုက်မယ်ရเนาะအောက်ကိုဆင်းပြီးတော့ဒီနေရာမှာ bloom ဆိုပြီးတော့เนาะဒါလေးတွေရှိတယ်ပြီးွားရင်ဒီနေရာမှာ OKS နဲ့ဟာဒီကောင် OKS နဲ့ကြိတ်ထားတာဗျလောခဲ့တဲ့၄ရက်ခတ် OKS နဲ့တွားပြီးတော့သူတို့နော်ဟိုစားဒီစားတောက်စားမြောက်စားပေါ့ဗျအဲ့လိုမျိုးနောက်ွယ်မှာစားလို့ရအောင်ဆိုတော့လှူထားရတယ်။ပြီးွားရင်ဒီမှာ Telegram feed သူတို့ဒါတော့ကြာကြပါဒါဘဝဖြစ်တာဒီကတော့တိတ်တော့မလုပ်ဘူးနော်ဒီမှာကြည့်လိုက် OK 27တဲ့တိတ်တော့မလုပ်ဘူးအခုမှပြန်လှုပ်လာတာနော်အခုမှဟို link stay ဘာညာဆိုတော့လှုပ်တော့လူတွေစိတ်ဝင်စားတာဗျဒါမှသာလေသူကပြန်လောက်လာတာ bloom ဆိုရဲမှာ okay ဆိုတော့ဒီ seat နဲ့ seat အကြောင်းနဲ့ပတ်သက်ပြီးတော့ပေါ့နော်နားလည်သဘောပေါက်မယ်လို့ထင်ပါတယ်အဲ့တော့ listing လောက်တော့မယ် OKS နဲ့လည်းပဲเนาะသူတို့ဘာညာလောက်ထားပြီးွားပြီဆိုတော့အဲပြီးွားရင်နောက်ထပ်
HJ တွေဖြစ်တဲ့နောက်ထပ် HJ တွေစီကိုရောက်လာပါလိမ့်ပါမယ်ပေါ့နော်ဒီမှာကသူ event တွေဘာညာနေလဲလို့တော့လောက်ထားပါတယ်ပြည်ဒီမှာ CEO challenge ပေါ့နော် challenge လောက်ထားတယ်အဲဒီမှာအဲကျွန်တော်ပြောတဲ့ပိုးကောင်လေးတွေအဲ့ဒီပိုးကောင်လေးတွေစုထားလို့ရတယ်ဗျာမဇီကွတ်တွေလည်းရှိတယ်အဲဒီမှာ Avenger ကားထဲကအကောင်okay ဆိုလို့ရှိရင်ဒီနေရာမှာ slot out တို့သူလောက်ထားတာတော့ကြာတော့ကြာပြီဗျာဒါပေမဲ့အခုက listing လောက်လိုက်ပြီဆိုတော့ကျွန်တော်လည်းပဲလောက်လာလို့ပေါ့နော်ပြန်လဲပြီးတော့မျှဝေခြင်းပဲဖြစ်ပါတယ်ခင်ဗျာဒီ home.sysdao.org ဆိုတဲ့ဟာလည်းကျွန်တော်နေကြည့်လိုက်မယ်ဘာတွေ့မလဲမသိဘူး okay နေလိုက်ပါပြီဒါ 1.2 follower ရှိတယ်ဗျာနော်ဩမိုက်တာပါနော်အဲ့တော့ဒါလေးတွေလည်းရှိတယ်မှဆိုလို့ရှိရင် online seat အတုပ်ပြတဲ့ user တွေကတဲ့เออ90 1000 3000 3 million ပဲရှိသေးတယ်ကျွန်တော်တို့နောက်မကြသေးဘူးเนาะနောက်မကြသေးဘူးโอเคကြိတ်လို့ရသေးတယ်နမဒီမှာပါလိရှိရမလဲဒီမှာ our story တို့ our story တဲ့ဗျာတက်ကြည့်လိုက်အောင် YouTube လာမသိဖြေနာပဲ YouTube ကြီးဟုတ်တယ်အဲ့တော့မကြည့်တော့ပါဘူးအဲ sheet coordinator program နဲ့ဒီမှာ mimi course တဲ့တို့ဘာတို့ညာတို့ဟာ okay order ဟာတလေးဆိုတော့ဘယ်ဖြစ်အောင်လုပ်တာထင်ပါတယ်အဲ့တော့ကျန်တာကနလခွဲကြီးများနလဒါမှမဟုတ်ဟိုနလခွဲကြီးများတော့ကြန့်ရှိနေပါသေးတယ်ပေါ့နော်ခုချိန်လောက်ရင်မိပါတယ်ဈေးဘလောက်ထွက်တာလဲဆိုတော့ကျွန်တော်လာမမေးပါနဲ့ပေါ့နော်ကျွန်တော်သိရင်ပြန်ပြောပြပေးပါမယ်ကျွန်တော်လည်းပဲ seat coordinator ရဲ့ CEO လည်းမဟုတ်ဘူးဗျာအဲ့ကြောင့်မလို့ကျွန်တော်လည်းမသိဘူးနော်အဲ့ကြောင့်မလို့သိတယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ပြန်ပြောပြပေးပါမယ်အော်ကိုပါတကူသိချင်ရင်တော့ exchange တွေဘောကနေပြီး pre market ရဲ့ price ကိုခံမှန်ပြီးတော့ဟိုကိုပါတကူမက်ဆာပြီးတော့ကိုရထားတဲ့ဒီ point တွေနဲ့တွေ့လို့ရပါတယ်ဗျာနော်။ Yeah. ဆိုတော့ဒီ video ကရှိသွားပြီဖြစ်တဲ့ကြောင့်ဒီလောက်ပါပဲ။နောက်ထပ် video မှာတွေ့ပါမယ်။အားလုံး thank you ပါခင်ဗျာ။အဲ add လေးတွေလည်းအများကြီးရရှိပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ။